က်ရှိချင်းကြီးဒါရှိချူမျိုးနဲ့ကိုကျူရတော့မှရှိကြတဲ့ကိုကျူပြူရစကန်းကတော့ပြူရ80လောက်နဲ့စက်ကောင်စီတသားအင်အား80တရာပေါ့အပောင်ဝင်လောက်ဒီထန်ချက်တဆွဲတဲ့အချင်းကြီးပဲကျွန်တော်တို့စစ်မျက်နှာနှစ်ခုကနေကျွန်တော်တို့ကလက်လုတ်လက်နက်ကြီး60 80 120နဲ့အဖက်ဖက်ကနေထူတာအဲ့လက်ရှိအထူးကြာဆုံးဆင်းရတော့ကျွန်တော်တို့စုံမနေသေးဖြစ်တယ်ပြူရဖြစ်တဲ့အတွက် LG ရဲ့တရင်ကိုရောက်ဖို့အတွက်နည်းနည်းတော့ခက်ခဲတယ်ဒါနဲ့3-4ရောက်ထိခိုက်တန်ရရှိတယ်လို့ကျွန်တော်တို့တရင်ရရှိပဲဟုတ်ကြီးကျန်လေပြက်ခတ်တဲ့ဖြစ်စဉ်ကတော့သူတို့ရွာထဲကနေထိတ်လက်ကြောက်ချပြီးတော့ G3 နဲ့အော်တိုမောင်းနဲ့ပြစ်တာလောက်ပဲရှိပါတယ်ကျွန်တော်တို့ဘက်စီကိုလည်းမရောက်ပါဘူးကျွန်တော်တို့လက်နဲ့ကြည့်နေပဲထုတ်နေတာ